ကမ္ဘာပေါ်မှာတနာကြောက်တန်းတွေနဲ့မိခိုနေထိုင်နေကြတဲ့မျိုးစိတ်တွေသုံးပုံတစ်ပုံနေပါဟာအရှိတောင်အရှာမှာရှိနေပေမဲ့ရာသီဥတုဖောက်ပြန်မှုတွေရဲ့ချင်းချမှုအနေနဲ့အကြီးအကျယ်ရင်ဆိုင်နေရပါတယ်။တိပ္ပံပညာရှင်တွေကတော့သမုဒ္ဒရာအတွင်းအပူချိန်တိုးလာတာညဉ့်ညမ်းလာတာပုံတိုင်းတန်ခံရတာတွေကိုအတိအကျသိနိုင်အောင်အင်ဒိုနီးရှားနိုင်ငံကတနာကြောက်တန်းတွေမှာဓာတ်ပုံမှတ်တမ်းတွေနဲ
မီးယားအင်ဒိုနီးရှားမလေးရှားဖိလစ်ပိုင်ပပူအနယူကီနီရှစ်တီမော်နဲ့ဆော်မွန်ကျွန်းစုတွေအထိကျပြန့်ပြီးကမ္ဘာသန္တာကျောက်ဆောင်တွေရဲ့သုံးပုံတစ်ပုံအထိရှိသလိုကမ္ဘာဘဝသန္တာကျောက်တန်းတွေမှာမိတင်းနေထိုင်ကြတဲ့ငါးတွေရဲ့35ရာခိုင်နှုန်းအထိရှိပါတယ်။ဒါပေမဲ့လည်းရာသီဥတုဖောက်ပြန်မှုတွေကြောင့်သမုဒ္ဒရာတွေမှာအက်ဆစ်တက်တွေပုံများလာတာရေသဝါတွေတည်ဆုံးတာတွေကြောင့်သန္တာကျောက်တန်းတွေပျက်စီးမဲ့အန္တရာယ်နဲ့ကြုံနေရတာပါ။ဒါကြောင့်လဲထိခိုက်ဆုံးရှုံးမှုအလားအလာတွေကိုတိုင်းတာနိုင်မှုကက်တလင်စီးဗျူးသုတေသနအဖွဲ့ကကြိုးပမ်းနေပါတယ်။ဖွဲ့ကောင်းဆောင်ဖြစ်တဲ့ Australia နိုင်ငံ Queensland တက္ကသိုလ်ကဒေါက်တာ Benjamin Nee ကတော့သန္တာကျောက်တန်းတွေပျက်စီးမှုဟာစိုးရိမ်ရတဲ့အဆင့်ထိရောက်နေပြီလို့ပြောပါတယ်။ Coral reefs around the world are in state of decline. ဘာမှသန္တာကျောက်တန်းတွေရောပါလာနေပြီးတော့တချို့နေရာတွေမှာကြာဆင်းမှုနှုန်းကလည်းတိတ်များပါတယ်။နှစ်တရာလောက်အတွင်းမှာသန္တာကျောက်တန်းတွေမျိုးတုံပြီးတော့ဂေဟဗီရာစနစ်တစ်ခုလုံးကိုရိုက်ခတ်လာနိုင်တယ်လို့သိပ္ပံပညာရှင်တွေပြောကြတာကပုံကြီးချက်တာမဟုတ်ပါဘူး။ဒါတွေကိုကြိုတင်ဟန်တန်းနိုင်မှု UFP သန္တာကျောက်တန်းအရှိမိုင်90လောက်ကိုသူ့တည်တည်လေးလာကြမှာပါ။ရေနဲ့26ပြည်လောက်မှာရှိတဲ့တန်တာချက်ဆောင်တွေကိုအစင်းမြင့် SV2 ကင်မရာတွေနဲ့2စက္ကန့်တစ်ပုံလုံးရိုက်ကူးပြီးနောက်တစ်ချိန်လာပြီးပြောင်းလဲမှုတွေကိုစစ်ဆေးနိုင်ဖို့အတွက်လည်းတည်နေရာအတိအကျကို GPS နဲ့မှတ်တမ်းတင်ထားပါတယ်။အလိုလျောက်ရေအောက်မှာရိုက်ကူးနိုင်တဲ့ကင်မရာတွေနဲ့မှတ်တမ်းတင်ထားတဲ့ဓာတ်ပုံထောင်ပေါင်းများစွာကိုတော့အစင်းမြင့်ကွန်ပျူတာနည်းပညာတွေအကူအညီနဲ့သိပ္ပံပညာရှင်တွေခွဲခြားစစ်ပြလေ့လာကြမှာပါ။ဓာတ်ပုံမှတ်တမ်းထောက်ထားရင်းနဲ့သုံးဖက်မြင်ပုံစံတစ်ခုထုတ်နိုင်မဲ့လေ့လာမှုဟာသန္တာကျောက်တန်းတွေရဲ့နည်းနည်းမှုကိုဖော်ထုတ်နိုင်လိမ့်မယ်လို့လည်းသိပ္ပံပညာရှင်တွေကမျှော်လင့်နေကြပါတယ်။ဒေါက်တာ Benjamin Neal ကတော့အန်ဒဝါဆန်ယာဂေယဗီရာစနစ်မှာအရေးပါတဲ့သန္တာကျောက်တန်းတွေရဲ့သဘာဝကိုနားလည်ဖို့လိုအပ်တယ်လို့အရေးကြီးကြီးကာကွယ်ဆက်ရှောက်ဖို့လည်းလိုအပ်နေပြီလို့ပြောပါတယ်။ The time is now to take action because ခုချိန်ဟာတခုခုလိုအပ်ရမယ့်အချိန်ပါ။သန္တာကျောက်တန်းတွေဆက်လက်ရှင်သန်နေနိုင်မဲ့အခြေခံသဘောစွန့်ရင်တွေကိုထိခိုက်နေတာကြောင့်တကယ့်ကိုအရေးကြီးနေပါပြီ။တခုခုမလုပ်ဘူးဆိုရင်တော့ကမ္ဘာဘောကသန္တာကျောက်တန်းတွေတည်ကြပေါက်ထိခိုက်ပျက်စီးတော့မှာပါသုတေသနဖွဲ့ရဲ့လေးလာဆန်းစစ်ချက်တွေကိုတော့ Catlin Global Reef Record Internet Online ပေါ်မှာစတင်မှတ်တမ်းတင်ဖော်ပြနေပါပြီပြည်လည်ထဲမှာ acid တက်ပုံများလာတာလို့ရာသီဥတုဖောက်ပြန်မှုကြောင့်သာမကလူတွေကြောင့်သန္တာကျောက်တန်းတွေထိခိုက်ပျက်စီးနေရမှာလွန်ခဲ့တဲ့နှစ်ပေါင်း30အတွင်း50ရာခိုင်နှုန်းလောက်အထိဆုံးရှုံးခဲ့တာပါသန္တာကျောက်တန်းတွေလုံးဝပျောက်ကွယ်သွားမယ်ဆိုရင်တော့သမုဒ္ဒရာတွေစားဝတ်နေရေးအတွက်ပင်လယ်သမုဒ္ဒရာတွေကိုမိခိုအားထားနေရသူတွေထိခိုက်နေနိုင်တယ်လို့လည်းသိပ္ပံပညာရှင်တွေကသတိပေးနေကြတာဖြစ်ပါတယ်ခင်ဗျာ။